ကရင်မျိုးသားစည်းရုံး KNU တမဟာ6ထိန်းချုပ်နယ်မြေကော့ဂရိတ်မှာစစ်ကောင်စီတပ်နဲ့ KNLA ပူးပေါင်းတပ်တို့ကြားဒီကနေ့မှလည်းတိုက်ပွဲဆက်လက်ပြင်းထန်နေပြီးစစ်ကောင်စီတပ်ကကျေးရွာတရွာကိုမီးရှို့ဖျက်ဆီးခဲ့တယ်လို့တော်လိုင်းရင်အင်အားစုနဲ့ဒေသခံတွေကတန်လွင်ကြိုင်းကိုပြောပါရယ်ပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့ကစပြီးစတင်ဖြစ်ပွားခဲ့တဲ့ကော့ဂရိတ်တိုက်ပွဲဟာဒီကနေ့ဒီဇင်ဘာလ28ရက်နေ့မှလည်းစစ်ကောင်စီတပ်ကကော့ဂရိတ်တောင်ပိုင်းဒေသကော့နဲ့နဲ့ရွာသစ်ကျေးရွာဘက်ကိုစစ်ကြောင်းထိုးလာနေတဲ့အတွက် KNLA ဦးဆောင်တဲ့တော်လိုင်းရေးတပ်ပေါင်းစုပူးပေါင်းတပ်ဖွဲ့နဲ့ထိတွေ့တိုက်ပွဲပြင်းထန်ခဲ့ပါတယ်။ဒီကနေ့မနက်၈နာရီခွဲအချိန်ကစလို့စစ်ကောင်စီတပ်နဲ့ KNLA ပူးပေါင်းတပ်ဖွဲ့တွေဟာတိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်ကလက်နက်ကြီးပစ်ကူအဆက်မပြတ်ပစ်ကူပေးခဲ့သလိုလေရင်နဲ့လည်းဒီကနေ့မနက်၇နာရီခွဲအချိန်ကတချိန်နေ့လယ်၇နာရီကျော်အချိန်မှတချိန်စုစုပေါင်းနှစ်ကြိမ်ပြစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီတပ်ဖက်ကချေလင်းအင်အားအလုံးအင်းနဲ့တူစစ်ကြောင်းထိုးလာတာဖြစ်ပြီးလေရင်ပစ်ကူတွေပါအုံပြူတိုက်ခိုက်ခဲ့တယ်လို့ဒေသခံပြည်သူလူထုအပေါ်ကလည်းပြစ်ခတ်ခဲ့တာကြောင့်ဒေသခံတူထိခိုက်မှုရှိခဲ့ပြီးလူနေအများအပြားလည်းလက်နက်ကြီးထိမှန်ခဲ့တယ်လို့ကြားဖြူတက်ခွဲနှစ်ကသတင်းထုတ်ပြန်ထားပါရယ်ဒါအပြင်ကော့နယ်ရွာအတွင်းထဲကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်ဟာဒီကနေ့နေ့လယ်12နာရီ15မိနစ်မှာကျေးရွာကိုမီးရှို့ဖျက်ဆီးခဲ့ပြီးမီးလောင်ပျက်စီးမှုအခြေအနေအသေးစိတ်ကိုတော့မသိရသေးပါဘူး။လက်တလောမှာကော့ဂရိတ်တိုက်ပွဲကြောင့်ဒေသခံပြည်သူ2000ဝန်းကျင်ဟာဘေးလူရာကိုတိမ်းရှောင်နေရကအကူအညီတွေလိုအပ်နေတာပါ။စစ်ကောင်စီကအခုလိုမျိုးထိုးစစ်ဆင်မှုတွေအဆက်မပြတ်ပြုလုပ်လာပါကထိတွေ့တိုက်ပွဲတွေပုံမပြင်းထန်စွာဖြစ်ပွားလာဖို့ရှိတယ်လို့ပူးပေါင်းတပ်ဖွဲ့တွေကပြောဆိုထားပါတယ်။